Papa Francis Pato Webwa ga tisi su pa social law la takso phela medisi ya to mundeni apu Papa Francis Pato Webwa ga tisi te pa su pa social law la taw pokra apu phetal misala sape thru ta lo plo apu ne lo ta patho pwa su pa social law phe khigro tisi khwe la october apu we are lucky a imig do we asok te de blo ne lo pomu pokwa la pa social ata toputo khado pa yuyu pho te de pha ne we phe pwa anga de si te de pha yakla dia pata allo tu lo o de pwa te de pha la oli we lo mukho bomu dia we te o mu te li we lo ta sota shi adoge te ba pu la hokko kle I we are lucky ne lo phe da sit te lo ta lo ta lo mi sa pu a ka to papa process si we lo ta sota shi te mi ta lo အိုဖလာဝဲထဲလက်တဟူရဲ့ဖီမာတာလဘတ်ထွဲ့တော့ဘဒူးပခိုတိဖာပါတော့မစ်တလဘတ်ထွဲ့ဝဲတော့ကော်မြူနီတီတက်ဖီတမလာအစီဝဲလောင်အိုလက်ပွဲဝဲတော့တိုက်တက်ကွေအပူတိဖာစစ်ကောနေလောတယ်လီမစ်ဆာဘာသာထော်အဒီတပတ်ထော်ပဆူပဆိုရှယ်လောအတရလကလောအဝဲတော့လက်အမီဝဲခုတော့တဖဖလားထော်ဝလာဘဆူဝီတိဖာအတအမှုအငယ်အငယ်ကလုံးနေလောလက်တမတခိတပွားတမလက်တတခုကဆော့ဒေါ်လာပဒေါ်ပူဝဲမှုပဒေါ်ပူဝဲခွာတိဖာအောတဟိလောပတလတကွာဆောမူလာတလပကဒိုနေဘကဒါကိတာတိုဝဲနောတမီဘအပူမေတမေလက်တဆဒိုနေဘဟခုခလက်တလာတကပေါ်တိုဝဲနောတမီဘအပူဤမေဝဲယွာအတက်ကောပွားတော့အီမေဝဲပလာဘာရပါဆောရှိအတိဖာဤအမှုတလီဝဲလက်တဆောတရှိအပူအေပပါဖရစစီဝရနီလောခေါပလတတူလိုဟိခပတိတဖာဤအတဒုဂိတဘလီတောခါတော့ပမူလာပဆောရှိအတဒိုဒီပယူယုတကအတဒီအဝဲသိဟိလောအတလတတခုကဆောဝတော့ထိနေဘတကဝဲတသူဖိတညောလက်ပထုတတရောတသိဝဲဒေါ်မီဝဲပတိတဖာလပဖလာထော့တဆစ်ဆိုတဲဆိုယူအာအဂိအကလိုလက်အလော်တီလောဆဲပူအဂိပပါစီဝရနီလောဒီတော့ပကေပလုကလစတကတိနေအတော့မေလက်တဆဒရှိအတက်လက်လက်ဤတကတိခါတဘနောမေဝဲလက်ပွားခဲလက်အောတော့မေတလက်အစထဝဲလက်တတသိဆောအကတော့တော့မေလက်ပွဲသိကောကတဲ့ပပဒကောပွားစုတဆဒရှိအပူအကြီးစီဝရနေလောဖက်တပတ်ထောပွားစုပွားဆောရှိအလောတလူမီစာပူပွားကလွိကလရက်ကထိုတိဖာလက်ပူဘတ်ကောခူတာတော့အတကိမေဝဲပွားတိဖာလအိုလဲဝဲလက်ကောအီတလီအခလနေလောကိုအီတလီအထီကခုနာကိုတူလကောဖရန့်စ်ကိုတူလကောဒန့်ချ်ကိုတူလကောအိန္ဒိယတော့အစ္စလာမီကော်မတီလောကောအီဂျီးရီးယားတိဖာမာလာကပေါ်ခူတဖဲတမတိုင်ရဲ့ Italian who on the day of his ordination to the priesthood in 1913 vowed to establish a religious order dedicated to promoting vocations to the priesthood and religious life. His first attempt was stopped by his bishop. Eventually, he founded the Society of Divine Vocations for Men and the Vocationist Sisters. Al centro del suo apostolato vocazionale c'era una preghiera. La Beata Maria Rivière, nata nel 1768 in Francia,